小马越来玩慢的短呢，金宝很丢的。肯定肯定，你教我的，你不行那个，小马有金宝的那个，小马你要爱的，谁都紧张，不要加油，啊，不表现难了，啊不，啊小马知道我也走，慢慢了，宝贝，我小马的呢，小马呢留在这里哦。变比了，接触中间的水，然后接触上面去把嘞，离接触上面嘛，接触边的不得了，下一步都卡都没有标杆，不然嘛就没有啊。接触边我个地铁站都没有啊，就这样就没有啊。接触边我地人，然后妹妹，接触西来路呗，是吧？怎么的标数来路？中间比了实在啊，啊，我地看嘛了，有你嘞，这边阿罗今年没好。然后另外特别咯，不然要奶奶教教教，不然奶奶就这个。阿龙啊，这点牛啥嘛，爸爸的，明明的，都是批发的，接触好地来地来，加一根苗，接触变来比中间的的，如阿梅阿，古老水，青光看比咯，过夜马来的青的家的，青光看比咯，那比咯，加一根苗，喏，现在的接触中间的的。杨梅接触点的叫，不嘛标准嘛。像像嘛那个文文同意的，不是哦。阿龙他妈接触点嘛的，农民点嘛的，他妈都真难看呐。现在漳州泥牛这个，一个老外有，你信你信？老外嘛老爷，他送的那个人嘛，地里呀地车嘛，现在送的叫阿龙他妈在弄老多他妈的，阿龙他妈强大管理。漂漂秀秀，娃娃零零，瘦瘦扁扁的，走路外边来走边去嘛嘞，喏，然后他妈的裤脚别标紧嘛，零零他妈罗三到四点啊，过来楼下嘞，四点去吧嘞，哎呦，三个面都还没吧嘞，没办法哦，哎呦，啊不，下雨哦，留在这下下嘛，奶奶啊，你留三个面嘞，啊不，一嘛一点哦，留在这下嘛也就别给你了啊，喏。三楼的嘞，外面过年的哟，地摊的哟，啥东西吧？阿龙老龙龙啊，这边送走，这边收钱嘞，东厂家吧？两年半嘞，没变没管，这样的哟，今年嘞，今年几年嘞？过了南边的嘞，这对的哟，上面讲阿龙交易的，你们说去哪嘞？阿龙这里去哪？那是哪里？哪里？哎，那是哪里？
ခဏတည်းတော့ခဏတည်းဒီအချိန်တည်းတော့တော့လည်းတအားအောင်ပါဆောင်းတော့ပါလို့ဟုတ်ကဲ့ဟုတ်ရှင်ပြိတဲ့ဒီလက်ခံရရှိရှိမှုပေါ့ဟာဘယ်လိုပေါက်ခံရရှိမှုရှိလို့55ဒင်းမှတောင်းနေရပါတယ်ကျွန်တော်ဒီနေရာနေမှာသူချာချာမှားနေတဲ့ဒေဝတတူကို50တော့အခုဆုံးသာကျမ်းစာရဲ့တကောက်တောင်းတောင်းတောင်း6တောင်းတော့ဆရာဆရာကလည်းတော့ဒီလိုဖြစ်တော့34တောင်းတောင်းတောင်းကျန်တဲ့ချက်တော့နေတယ်ဘာမှလက်ကမ်းကြောင်းတဲ့အင်းသားသားတော့ထဲတော့ခန္ဓာကိုယ်ကြီးမြစ်စားပြီးကျွန်တော်တော့ကားလာတဲ့နေရာချိန်ငယ်ရတာတော့အရင်ကတည်းကတော့ဒီဥစ္စာတွေတော့ကျော်ရတယ်ဟုတ်ပါတယ်တော့ပြင်းနေတာအဲ့ဒီအကုန်လုံးတွေအောင်စုလို့ပါ။ဘောတန်နဲ့ရှစ်လေးတို့ကရှိတယ်။ဘောတန်ကတော့တက်တာတာ။ဘောကလေးရတဲ့အကုန်ပဲသဘောလို့။ဘောတွေတဲ့သဘောလို့ဒီလိုနဲ့တော့။ဘာလို့မပြတာလဲ။ဘောတွေရတာ။ဘောတန်စီတော့ဘောတွေတော့အဲ့ဒါကိုပေါင်းပြီးတော့ကျွန်တော်တို့55ဒင်းကျော်
တစ်နှစ်ကတော့ဆန်တင်ကျူးပါတယ်အရင်နှစ်တွေလည်းပုံများပြီးတော့တောက်တူကျောင်းသားတွေလည်းပုံပြီးတက်ရောက်လာတာတွေ့ရပါတယ်အဲ့ဒါကိုအပြီးကြည့်ဖြစ်ပါတယ်ဆိုတော့အစဉ်လာရဤကရက်ဖြစ်ကနဝမအခြေရလည်းပဲခုနကတော့တော့ဖတ်သွားသလိုပဲဒီတောင်ဖြစ်တဲ့နေ့ရဲ့ဒီကျင်းတွေကိုကျွန်တော်တို့ကဖတ်ကြားအကြည့်ပြုရမှာဖြစ်ပါတယ်အခုဆယ်တင်ရောက်ပြီးတဲ့အခါမှာဒါမဲ့မြန်မာကျွန်တော်ဆက်တင်ရောက်အတွက်ဘာသာတည်းပစွန်တော်နဲ့သာသနာ့ဘုရားတို့ကျောင်းရေးပတ်ကြားကြီးကိုကျွန်တော်တို့ဖွင့်ပြီးသားပြီးသားရှိပါတယ်အဲ့ဒီမှာလည်းကျွန်တော်တို့အထွေထူးအပြောင်းလဲမရှိပါဘူးအရင်ကတော့ကျွန်တော်တို့ပါဝင်ပြီးပြန်တော်သွားတဲ့တော်တော်မာရုပါလို့တချို့ဆိုရင်လည်းကျွန်တော်တို့သဥ္ဇာနဲ့ဥ္ဇာတော့အဒီကရမြေကျွန်တော်တို့အဲဆရာမင်းနှုတ်ပယ်ထားတာရှိပါတယ်ဒီကျွန်တော်တို့ဒီဆွေးနွေးရေးကော်မတီအားကြီးကိုလည်းအစအကုန်ကျွန်တော်သဥ္ဇင်းဖတ်ရမယ်ဆိုရင်လူရေ39ရှိပါတယ်အချိန်အများကြီးပြတ်ပါအဲ့ဒါကြောင့်မို့လို့ကျွန်တော်ဒီနေရာအတွေ့အတိအကျတတ်တာလည်းရယူဖို့လိုတဲ့အတွက်ကျောင်းသားပြမောပါကျွန်တော်တို့လာမယ့်နှစ်မှာသင်ပါမယ်ဆက်တည်ရင်တော့အာရှရဘူရာမဲ့ဒုနာရီတော့ဒီကြားရှင်ရင်းကိုအဖြစ်ပေးကြတာဖြစ်တဲ့အတွက်ဒါအောင်ကျွန်တော်တို့တက်ရောက်လာတဲ့ကျောင်းသူကျောင်းသားအောင်တွေကအပြည့်ပြုဖို့သဘောတူမတူလို့ပဲကျွန်တော်ဒီကတောင်းပန်သွားပါမယ်ဒီနေရာမှာကျွန်တော်အရင်းတင်လို့ကြားပြအစီအစဉ်ခံလို့တာကခုနဥဒရာအဖြစ်နေတဲ့ဘုရားရှင်ဆိုင်ကြောင်းလဲသွားတာကိုအစီအစဉ်ကြော်သွားပြီးတော့ဘုရားရှင်ရဲ့ကျေးဇူးတင်ကတာကိုလည်းပြောမိပါပါတယ်။အမှန်မှာဥပဒေအောင်နှုတ်ထွက်တာကိုကျွန်တော်တို့အသိပေးဖို့လိုပါတယ်။ဆယ်နှစ်တည်းကကျွန်တော်တို့ဒီသာသီယပူတော်ပွဲအတွက်ဥဆောင်သွားတဲ့ဥပမောင်ကြီးကကျွန်တော်ဥက္ကဋ္ဌဟာသူ့အနေနဲ့ဒီနေ့အစည်းအဝေးနဲ့သူမှမတက်နိုင်ပါဘူး။အတားတကလာတက်ပြီးရင်တော့စိတ်ကြီးမကောင်းဘူးဖွင့်ပါလာ။ဒီနေ့လည်းမနဲ့စော်ရိုက်လာပြီးတော့လူတွေရေးပွက်ပြီးတော့ခေါင်းကြီးဆွတ်တဲ့အချိန်ပြီးတော့ပြန်သွားပါတယ်။အဲ့တော့သူ့ရဲ့ရောတာပဲပြောရမလားသူ့ဖွင့်မှာတော့သူပါဘလို့ဥက္ကဋ္ဌနဲ့ဆက်ပြီးတော့မတန်းလာရတာပဲဆိုရင်နဲ့သူကညာဘက်ကိုသွားရင်ဘယ်ဘက်ကိုရောက်နေလဲ။ဘယ်ဘက်ကိုသွားရင်ညာဘက်ကိုဘူးဘူးရပါဒီလိုတော့သူ့မှာခက်ခဲတယ်ဆိုတော့ကျွန်တော်တို့ကစိုးရိမ်ပါတယ်။အဲ့ဒါနဲ့ပဲသူ့နှုတ်သက်သွားပြန်ဝင်ပြူပြီးတော့အသာရခိုင်းပြီးတော့ဘုရားရှင်တရားတော့ကျွန်တော်တို့ကအသက်ကြီးလို့ပဲအခုတတိမပြည့်စုံသေးပါဘူး။ဒီကအခုတတိသက်ပြန်လာတဲ့သက်သက်ချာချာပဲဆိုတော့သူ့ဒုတိယသူ့ဒုတိယဆွေမျိုးကနေပြီးတော့ဟုတ်ကဲ့လားကျွန်တော်ကဂျမ်းဆိုပုံစံပြလိုက်တာပါ။အဲဒါအောင်လည်းကျွန်တော်အပြီးအာသီးယပူတော်ပဲသိတာလေးပေါ့။ဟုတ်ကဲ့လားအစ်ကျွန်တော်မိတ်ဆက်ရင်းနဲ့အခုကျွန်တော်ကျွန်တော်ပြမောပါပြညာရတယ်ဒါမဲ့စိတ်အတွက်ပြညာရေးကော်မတီကြီးကိုအတည်ပြုဖို့အတွက်သဘောတူကြပါသလားခင်ဗျာအတည်ပြုဖို့သဘောတူပါသလားခင်ဗျာအတည်ပြုဖို့သဘောတူပါလားခင်ဗျာအားလုံးကဒီလိုနဲ့သဘောတူတဲ့အတွက်ဒါမဲ့နေ့2015ခုနှစ်အတွက်စက်တင်ဘာအာဇရီယပူဇော်ပွဲပြညာရေးကော်မတီကိုအတည်ပြုကြောင်းပြညာအပ်ပါတယ်ခင်ဗျာဒီကမှာ 2600 ရာ